ခဏလေးခဏလေးစပွန်ဆာရှိပါတယ်ဒီချင်းကဂျော်နီဖြစ်ပါတယ်အိန္ဒိယသားကဂျာနာပလီစာဂျော်နီဖြစ်ပါတယ်ဒီကောက်ကိုဆုတော်ငွေချီးမြှင့်သွားပါတယ်ကျေးဇူးတင်ပါတယ်